情况，另外那银行的我写啊，啊你这银行的你妈有写了我干的外面点哪的不是在这不提吧的到里面的看看看看标准吧的那么帮我们请吧来呗工地去将我们写几年的话那对的朋友这个人家你当然是稳定的出发吧梦吧你好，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 ကျွန်တော်ပါတယ်ကျွန်တော်ဒိုင်လူကြီးတွေကိုကျွန်တော်ယုံကြည်တဲ့အတွက်သူတို့ရွေးချယ်မှုကထွက်လာတဲ့သူတွေကိုကျွန်တော်ယုံကြည်တယ်။စပြီးတော့စဉ်းစားတဲ့အခါကျွန်တော်သူ့ပဲမျက်စိရဲ့မြင်တယ်သူ့စီပဲဖုန်းဆက်တယ်ညီမကြီးကိုကားရိုက်ချင်လို့သူ့ဖုန်းနံပါတ်တော့ကျွန်တော်မရှိတော့လို့အဲမက်ဆန်ဂျာကနေလန်တောင်ညီမကိုကားရိုက်ချင်လို့အလုပ်ကိစ္စစကားပြောချင်လို့အဲဖုန်းနံပါတ်လန်ပြီးတော့ဖုန်းဆက်ပြီးတော့ညီမကိုရုပ်ရှင်တကားလောက်ရိုက်အောင်ဆိုပြီးတော့အဲသူ့မျက်မျက်အကြောင်းကျွန်တော်ဖုန်းထဲကနေပြောပြပြောပြတော့သူစိတ်ဝင်စားစိတ်ဝင်စားပြီးတော့ကျွန်တော်သူ့ပဲမျက်စိရဲ့မြင်တယ်သူ့ပဲတန်းဆက်တာချိန်နေဟွာတော့ပေါ့၄-၅လလောက်စကားပြောခဲ့တာပေါ့လွန်ခဲ့တဲ့၄-၅လလောက်ထဲကစကားပြောခဲ့တာကျွန်တော်ကတော့ကိုယ်အိမ်မက်ကိုကိုဘယ်တော့မှပြန်တတ်တဲ့အလုပ်မလုပ်ဘူးကျွန်တော်စပြီးတော့စဉ်းစားရစ်ခတဲ့ကူကတကယ်ရိုက်မယ်လို့ဆုံးဖြတ်ပြီးတော့ပြောခဲ့တာပြောတဲ့အချိန်မှာကျွန်တော်ဆက်ပြီးအကောင့်ထဲပေါ်တာပဲလေမျက်မျက်မှာတိကျတဲ့ဇာတ်သိမ်းတစ်ခုရှိပါတယ်အဲ့လိုပဲပြောလို့ရပါတယ်ပြောတဲ့စကားမို့ဒီလိုပါကျွန်တော်တို့အခုမှသာနော်ဟိုကျွန်တော်ရုပ်ရှင်လောကထဲမှာရှိတာပဲလို့ပြောနေတာရှူတင်မန်နေဂျာတွေတကယ်ရင်ဆိုင်နေရတာတော့ခေါ်ကြည့်မရင်းငန်းမရိုက်ဘူးဆိုတဲ့သူအများကြီးပဲကျွန်တော်မရင်းချင်းတဲ့ဟာမလုပ်ချင်ဘူးမလုပ်ပြရစေနဲ့တို့ဟာအဲ့ဒါကြီးလားအဲ့ဒါဆိုတော့အဆင်မပြေဘူးအဲ့ဒါလွယ်ရင်ကျန်တာရိုက်ပါမယ်ဆိုတော့အများကြီးပဲတကယ်တမ်းအခုမှသာကျွန်တော်တို့ကြားရဘာလို့အခုမှသာပြောနေတာတကယ်တမ်းကြတော့အဲ့လိုမျိုးခေါ်ကြည့်စကားတွေအများကြီးပြောရတာအဲ့ကြောင့်အဲ့လိုမျိုးတွေစကားတွေအများကြီးပြောနေမယ်အစားတော့ဒီလိုအစ်တတယောက်ကိုအခွင့်အရေးပေးလိုက်တာအဓိပ္ပာယ်ရှိတယ်သူတို့ကြတော့ဟိုစပြီးတော့ကြင်ညာတဲ့ဟိုကမဒိန်းမှုတရားခံနေအဖြစ်နဲ့သရုပ်ဆောင်ရမယ်လို့ပြောထားပြီးမှလာလျှောက်တာဖြစ်တဲ့အတွက်ဘာမှအများကြီးပြောနေစရာမလိုတော့ဘူးချသူတို့ချမှာအများကြီးပဲလာလျှောက်ကြတယ်တကယ်ကျေးဇူးတင်ပါတယ်ဒါရုပ်ရှင်လောကအတွက်လိုနေတဲ့ quality တစ်ခုကိုဟိုဝင်ဖြည့်ပေးကြတဲ့လူတွေလို့မြင်ပါတယ်တကယ်ကျေးဇူးတင်ပါတယ်ဇာလန်ခွင့်ပြုချက်ကြထားပြီးတော့ပါပြီအဆင်ပြေပါတယ်ဘာမှမဖြတ်တော့လောက်ပါပဲညံ့မြရဲ့ pre production ကဒီနေ့မှ complete ဖြစ်သွားတာပါသူတို့သုံးယောက်ပြင်နောက်ထပ်မင်းသားနှစ်လက်ပါပါသေးတယ်အဲ့ဒီနှစ်လက်ကိုနောက်တစ်ပတ်ကနေစပြီးတော့ပြေးပါမယ်အဓိကတော့လေကျွန်တော်တို့အများအားဖြင့်မှပွင့်လင်းမြင်သာမှုရှိအောင်လုပ်ကြတာပဲလေဟိုအဲ့ဒီကြားထဲကဟိုလုတ်ပွဲကြီးတို့ဘာလို့တော့ထိမခံနိုင်ဘူးဗျအဲ့ဒါတော့အမှန်တိုင်းပြောတာကျွန်တော်တို့ကအချိန်တွေအများကြီးပေးပြီးတော့ဟိုကိုယ်အချိန်တွေအများကြီးပေးပြီးတော့လူအစ်စ်တွေထွက်လာအောင်ဝိုင်းစူးစမ်းကြတယ်